okay ပါကိုတို့ဒီနေ့ဒါလေးကတော့ manual ပြီးသွားပြီပေါ့နော် manual ပြီးသွားတဲ့အချိန်မှာနည်းနည်းလေးပြောချင်တာကဘာလဲဆိုတော့ update လုပ်တာလေးပေါ့နော်ဒီ manual လေးနဲ့လည်း update လုပ်လို့ရတယ်ဆိုတာလေးကိုပြောချင်ပါတယ်ပေါ့နော်ဥပမာကိုဒါလေးပဲကြည့်လိုက်ပေါ့ဒီကလေးကိုကျွန်တော်တို့ကဒီမှာဒီဘက်က channel မှာလဲဆိုရင်ဒါ plan ဆိုတာဒါစီစဉ်တာပေါ့နော်ဒါ actual ဆိုတကယ်လုပ်တာပေါ့ဒီနေ့မှာစဖြစ်လားဒီနေ့မှာတကယ်ပြီးသလားရက်ကရောဒီလောက်ကြာတာဟုတ်ရဲ့လားဒါလေးတွေအားလုံးဘာလို့တာလဲဆိုရင်ကျွန်တော်တို့ကပြန်ပြီးတော့ check လုပ်တာပေါ့နော်ဥပမာကျွန်တော်တို့ကတော့ဒီနေ့ဒါတော့နောက်ကျဟိုအချိန်ကြီးကြောင်းကြရနေ့ရက်နေ့မှာစဖြစ်တယ်နော်စဖြစ်တယ်ဆိုကျွန်တော်တို့ဒီနေရာလေးမှာ process လို့ထည့်လိုက်ရပါတယ်နော် process လို့ထည့်လိုက်ပြီးတဲ့အခါမှာကျွန်တော်တို့ဒီရက်ကိုမထည့်သေးနဲ့ပေါ့နော်ဒီရက်ကိုမစင်စားသေးဘူးဒီရက်ကဘာလဲဆိုတော့ပြီးမှာအဲ့တော့ तू ကပြောရတယ်တရက်နှစ်ရက်တည်းမှာစပြီ process လို့ပြောရတာဒီပိုင်းနဲ့ထည့်ကျွန်တော်တို့ကဒီမှာ assign တွေကလာပြီးတယ်အယောင်လေးတစ်ယောက်လာပြီးတယ်ပေါ့အဲ့အယောင်လေးကဘာလဲဆိုတော့ delay နော်တရက်နောက်ကျနေပါပြီတဲ့ဟုတ်ပြီအဲ့တော့ကျွန်တော်တို့လွှဲတဲ့ခါမှာဒီ10ရက်နေကြတော့ finish date ကိုထည့်လိုက်ပြီးဆိုဒါလုံးဝပြီးသွားတဲ့ခါကျတော့ complete လို့လိုက်တဲ့ခါကျတော့ကျွန်တော်တို့ကဒီမှာမပြတ်သွားလဲဆိုတော့အဝါရောင်လေးနှစ်ခုရှေ့ထွက်သွားတယ်ဘာလဲဆိုရင် extend test 2ရက်ပို့ထွက်သွားတယ်အဲ့တော့ကိုတွေကစဉ်းစားရမှာပေါ့နော်အဲ့တော့ကြီးထီအောင် mobilize တွေလောက်တာမှမြင်မဲ့တို့မဖြစ်တော့ဘူးဒီပုံစံနဲ့လုပ်မယ်ဆိုရင်တော့ငါနောက်နေကြကုန်တော့မှာဒါဆိုရင်တော့ဒီကောင်ကြီးရှေ့တိုးလို့ရတယ်ဆိုရင်ကျွန်တော်တို့ကဒီမှာ cycling work ကိုဘယ်နည်းမှာစလိုက်မှာ6နှစ်လောက်တော့စလို့ရတယ်6နှစ်စရ6နှစ်ကြည့်တယ် Sunday မြောက်ပိတ်တဲ့ရက်အဆင်ပြေဘူး9ရက်နေ့တော့စမယ်ဆိုရင်ဒီမှာ5မြင်းဆောင်9မြင်းဆောင်2020 enter ခေါ်လိုက်ပေါ့နော်9ဒါဆို sorry ပါဒီကောင်ကကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုရင်အရင်ဆုံးဘာကိုရင်ထည့်ရမလဲဆိုရင်လောက်ရင်ထည့်အောင်9မြင်းဆောင်5မြင်းဆောင်2020 enter ခေါ်ဒါမှ5 September ပေါ့နော်အဲ့ဒီမှာဆက်လိုက်တယ်အဲ့ဒီနေ့မှာပဲပြီးတယ်ပေါ့နော်ဒါဆိုရင်ဒီနေ့မှာပဲပြီးတယ်ဆိုရင်5 sorry 9မြင်းဆောင်5မြင်းဆောင်2020 enter ခေါ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာဒီရက်မှာဒီနေ့မှာစတယ်ဆိုကြပါစို့ in progress ပေါ့နော် in progress ဆိုရင်ဒီနေ့အဲ့ဒီမှာစဖြစ်သွားတယ်ပေါ့နော်ဒီကောင်ကြီးစနေပြီပေါ့နော်စနေပြီဆိုပြီးတော့ဒီမှာတွားကြတော့ဗာလဲဆိုရင်ကျွန်တော်တို့ကသတ်မှတ်တာ6ပေါ့နော်6ကသတ်မှတ်ပြီးတော့ဒီမှာတကယ်တမ်းကျတော့သူကစောတာကိုကျွန်တော်တို့ကဒီမှာမထည့်ဘူးပေါ့ဘာကြောင့်လဲဆိုတော့စောတာဒီလုပ်ငန်းတစ်ခုကိုထိခိုက်မှုမရှိဘူးပေါ့နော်မရှိလို့ကြောင့်လို့ဒီစောတာကိုသူကမပြောဘူးဟုတ်ပြီနော်မပြောဘဲနဲ့ကျွန်တော်တို့ဒီမှာလုပ်တဲ့အခါမှာဒီနေ့ဒီမှာ in progress ကနေပြီးတော့ဒီတရက်တည်းနဲ့ပြီးသွားတယ် complete ဆိုရင်ဒီမှာသူကဒီတိုင်းလေးပဲဖြစ်နေတာဒီလိုတော့ရှေ့ရွေ့မသွားဘူးပေါ့နော်အဲကြောင့်လဲဆိုတော့ဒါ plan လုပ်ထားတဲ့အတိုင်းပဲဖြစ်နေတယ်တိတ်တော့ပြဿနာမရှိဘူးလုပ်ငန်းကိုမထိခိုက်သေးဘူးအဲ့တော့သူလုပ်တဲ့အတိုင်းဆိုဒီတိုင်းပဲဖြစ်နေမှာပေါ့နော်ဒါပေမဲ့ခုနကပြော actual လုပ်တဲ့ချိန်ကျရင်ကျွန်တော်တို့က actual လေးတွေကိုဒီမှာလည်းထည့်ပေးရမယ်နော်ဒါဆိုရင်အဆင်ပြေပါလိမ့်မယ်နော် extended ကိုဖော်ပြမယ်စောတာကိုဖော်ပြနော်လုပ်ငန်းကိုစောစလာရင်လုပ်ငန်းစောပြီးတာရင်သူမပြဘူးသူလက်ရှိ plan လုပ်ထားတဲ့အတိုင်းပဲသူပြမှာဖြစ်ပါတယ်ကျန်တဲ့အပိုင်းကတော့နောက်ကျတယ်ဆိုရင်တော့ပြပါလိမ့်မယ်နော်နောက်ကျတယ်ဆိုရင်မိကိုအောင်စပြီးတော့ခုနကကျွန်တော်ပြတဲ့အတိုင်းပဲနော်podcast လို့ထည့်ထားတယ်ပဲနဲ့မိကိုအောင်လေးဟုတ်လားစောနေမပြတော့ပြီးသွားပြီ finish ဆိုရင်တကယ်လို့ရက်ပို့လုပ်ထားတယ်ဆိုရင်ဒီလိုရက်ပို့လုပ်ပြတယ်ဒါလေးတွေသိချင်းအပြင်ကိုယ့်ရဲ့လုပ်ငန်းဒီနောက်ကျတော့မယ်ဒါဆိုစောနိုင်တယ်ဒါဆိုရင်တော့ဘယ်လိုဖြစ်နိုင်တယ်ပါပြီးပါလို့ဒါလေးတွေအားလုံးသိလာမှာဖြစ်ပါတယ်โอเคเนาะကျွန်တော်တို့ဒီကနေပြီးတော့ဘာဖေးသွားမှာလဲဆိုတော့ Microsoft project ကိုတော့မှာဖြစ်ပါတယ်Microsoft project ကိုကျွန်တော်တို့မှာ start ဖွင့်လိုက်ပြီ start ထဲကနေပြီးတော့ project ဆိုပြီးတော့ P ဆိုပြီးတော့ရိုက်ချင်တယ်အဲ့မှာကျွန်တော် project ဆိုတာတွေ့ရင်ဒါလေးကို click နှိပ်လိုက်ပါအဲ့တော့ Microsoft project ကပွင့်လာလိမ့်မယ်ပွင့်လာတဲ့အခါမှာကျွန်တော်တို့ recent မှာကျွန်တော်တို့သုံးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါလေးတွေ recent မှာပေါ်နေမယ်နော်သုံးထားတာမရှိတဲ့လူကတော့ blank project က new existing ရဲ့ new from excel workbook ကဆိုပြီးတော့နောက်ကျတော့ new from sharepoint test ဆိုဒါကနေပြီးတော့ရပါလိမ့်မယ်နော်ဒီ more template တွေလိုချင်နေဆိုရင်တော့ကျွန်တော်တို့ဒီမှာ sign in ဝင်ထားပြီးတော့ internet နဲ့ချိန်နေဆိုရင်တော့ဒီမှာ template တွေလိုရင်းတဲ့ template တွေရှာလို့ရပါတယ်နော်ကျွန်တော်တို့ကတော့ဒီမှာ blank template နဲ့ပေါ်မှာပေါ့နော်ကျွန်တော်တို့ခေါ်မှာတော့ new လို့ခေါ်မှာပေါ့နော်တကယ်လို့ဒီမှာ register လုပ်မယ်ဆိုရင် account ထဲဝင်ပြီးတော့ကျွန်တော်တို့ကဒီမှာproduct key တွေပါထည့်ပြီးတော့ register လုပ်လိုက်မယ်ဆိုရင် license နဲ့သုံးလို့ရပါတယ်เนาะကျွန်တော်တို့ဒီမှာ license နဲ့သုံးနိုင်သေးဘူးပေါ့ကျွန်တော်တို့ဒီ professional သုံးမယ်ဆိုရင်တော့ဒီ Microsoft project နဲ့စာရင်ကျွန်တော်က
Pamabla Seko Popio, the Ponja, Bono, Jamro General license open, Moerama, is everybody the offer fire or license and tone. Not the license and tone. Okay. That's why go to ma Palabras brand new project of Colabam. That's why you do Jala, no? So now sounding a 22 the machine of Awu do the Azen essence and Libabe. To Jayari Revenge and all of the other lemon, no? To Jana Miley illusion and general you are in Malaysian talent to Queen Shiba, no? Diga generally construction and Patadali. So when you tell the Nadi, look the so engineers, IT and PVG GB to Alia, I'm a general dima, then Ali electron appears on the parliament, no? Okay, I know, Chiao, General. The Pilabi the shed use or a dimensional shed use chain say as well, saying the other as a general chain drug become standard you might people do it. I took up along as a general grand dance was Shia, not Pickering was Shia. I Pickering to general Pio Dwala, the Pramado di Ga, one in Mamma Ludiman general project of Tome, Bobby and Dimatima, Yellow Ludenadi, chain walking time. Walking days are Dima, 4 calendar dog challenge, general 24 hours, night shift, standard project calendar, the target sheet, 24 hours or ship don't ship. Night shift, so general again, or night shift, as well as a limbo sheet, evening shift, night shift, in general, Shana Yan, Saturday Yan, if you're moving box in our not really 24 hours, necessarily I don't know. Those I sent out a nation I don't know. So, now the standard project and as well, general nation I, Tima, Ticon, Velashi, Tima, Naya paper, tobacco, Naya pay. Guru Ajalo, hope. Guru Aja tobacco, they have a patient. A general balloon of Coco, balloon new, create new plan out of below you are. I'm not a Piang 9 day out of Yai Shi, no? But Biama Konia so in Yaren, Vietnam, she, dear Billy Yare, all of the Chuja Yonia Shiri, or Chuyoni so into or Patama Sobago to a Sanidone Pate. Janet reminded Nebajaro, so the name of Pate. Also, so my Majaro or the Pate at Muli Shidamo. The Rufujari Labidor Lomas with the Manolo Yara she. Tigara Yomo, no? Generally, construction site Majaro, the Lashing Majaro, Nias, or they wish it love. Okay, I general create new base class, but the baby base load loma, so general copy or standard code page loma. No, page loma, so to general namely what we may say, SysD, or not SysD, CYSD, SysD, Kalana, or Yellow machine, no? And okay, do be like that. General SysD, Kalana Mera chamber. Damage not in a palm shit, the place, Taria Piang the no? I don't know the Oka, the Bea legionary shall be a message, purely that little that the beta. Up you know, at it working hours, General did review the Choja doll, Sanima, General Sanima, Balodes, a while of day, or nearby send, nearby beta, I'm really giant at it lower. I didn't tell a concept many data attitude. Now, on this calendar, the calendar in exception D, not low young in a exception D to pure. No, exception D is what I'm going to the beta, no, I'm looking money beta or the general beta, I'm really patient as well. Like I tell you, 2 years, so many, no, like do yard. Not the general to pull away in Masam, so the danger she may bono, the danger does be Nima payment, no? A time really did a ma, I tell you, but the one I met Tavi Masai, Penny Masama, and I'm really bono. Momuso and Dale of the little line, she don't get around, she don't. No? I really aloha, Bababio, who much annoy him, or try him. Nimalo, then I saw so each and all, take everybody, no? I want to me to Chilaba. General concentration process take over, Diga Tabi, then be vulnerable, no? The Tiamal and Pine and Baba. Okay, I don't follow me, General Chow Yapiam, Yamudas, what we would name, what we would maybe got with me, General TJ would name me. TJ would maybe be so Dima Shiva, no? General Sunday the payments, the Ningan size, we be a general Magli Pip, August Chala. So shall I be got with the Parliament use project default time for these days without Nakuha Purava, set date to non working days or little yes of Purava, set date to this satisfying working time, Diary Alan
လို့တဲ့ရက်လို့သတ်မှတ်မယ်ဆိုရင်ဒါလေးကိုရွေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ချိန်တွေက80နှစ်တင်မှာပေါ့ဒါ8နာရီပြည့်ရမယ်ကျွန်တော်တို့ဒီ8နာရီပြည့်အောင်ဆွဲပေးရမယ်အဲဒီခါကျတော့ချို့ကြ9နာရီစတယ်ရာသီဥတုအချိန်နဲ့ပုံမှန်မူတည်နေရာဒေသပုံမှန်မူတည်ပြောင်းလဲတာတွေတော့ရှိတယ်เนาะဒါတွေအားလုံးဒီမှာပြောင်းယူလို့ရတယ်ကျွန်တော်တို့ဒီမှာပုံမှန်တိုင်းလေးပဲထားလိုက်ပြီးတော့ OK လုပ်ပေးလိုက်ရင်ဒီမှာကျွန်တော်တို့ဘာဖြစ်သွားလဲဆိုရင်လက်ရှိမဲနေတာဒီလက်ရှိရောက်နေတဲ့ရက်เนาะဒါသည်ပိတ်တဲ့ရက်ဒါမျိုးတွေတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က planner တစ်ခုဘာလုပ်ပြီးသွားပြီလဲဆိုရင် create လုပ်ပြီးသွားပြီပေါ့เนาะအဲ့ဒီမှာကျွန်တော်ပြောတဲ့ဒါလေးတွေလိုက်လုပ်လို့ရတယ်ပေါ့เนาะကျွန်တော်တို့မလုပ်တော့ဘူး OK ပြီး OK လုပ်ပေးလိုက်ဒါကျွန်တော်တို့ calendar တစ်ခုရသွားတယ် calendar လို့ရသွားပြီကျွန်တော်တို့ project တစ်ခုကိုလုပ်မှာဖြစ်တဲ့ကြောင့် project information တွေဝင်ရပါတယ်ဝင်ပြီးတော့ကျွန်တော်တို့ဘာလုပ်လဲ project ကိုစရက်ကိုတတ်မှတ်စရက်တော့မဟုတ်ဆုံးရက်ပေါ့နော်တခုခုကျွန်တော်တို့ဒီမှာပေးထား schedule from project start date ကျွန်တော်တို့ကအစအနေပေါ့မလေးအဆုံးအနေပေါ့မဟုတ်တခါကျတော့ဟိုအဆုံးရက်ကိုသိထားတဲ့ခါကျရင်တော့အဆုံးရက်ကိုဘယ်နေ့မှဆုံးမယ်ဆိုတာတတ်မှတ်ထားပြီးကျွန်တော်တို့ကစမယ့်ရက်ကကိုပေးပြီးတော့သွားတာလည်းရှိတာပေါ့နော်အဲ့ဒီမှာ2မျိုးရှိတယ်ကြာရရွေးလို့ရတယ်အဲကျွန်တော်ဒီမှာစရက်နဲ့ရွေးလိုက်မယ် current date ကတော့ဒီနေ့เนาะစရက်ကတော့ကျွန်တော်ဒီနေ့စမယ် September 1ရက်နေ့မှာစမှာလို့ပြောထားခဲ့တယ်เนาะဟုတ်လားပြီးရင်ကျွန်တော်တို့ဒီမှာ started date တွေဒါ NA ဒါတွေကတော့လက်ရှိချိန်ရတော့ဒါဘာမှဖြစ်သေးတော့ NA ပဲเนาะပြီးရင် calendar ကိုကျွန်တော်တို့ယူမယ်ပါရွေးမယ်ဆိုရင်ခုနကကျွန်တော်ယူရင်6 day calendar ကိုရွေးလိုက်မယ်ရွေးပြီးတော့ပြီးကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီမှာဟောလုပ်ချင်တဲ့ static ထက်မှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဘာမှမဖြစ်သေးဘူးဘာမှမလုပ်ရသေးတော့ဒီမှာ project တစ်ခုကိုအချင်းချင်းသိချင်တယ်ဆိုအဲ static ထက် project ထက် static ထက်ကိုကြည့်ရတယ်ဟုတ်ပြီเนาะအဲကျွန်တော်က day calendar နဲ့ကျွန်တော်တို့လုပ်လိုက်တယ် okay လို့ပြီးလိုက်မယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့က day calendar ဖြစ်သွားပြီအဲ့ဒါလည်းပြီးသားမပြီးသေးဘူးနောက်ထပ်ဘာလို့ရမလဲဆို file နဲ့ဝင်သွားမယ်ပြီးရင်ကျွန်တော်တို့အရေးကြီးတာ option ပေါ့เนาะဒီ option ကအရေးကြီးတယ်ဒီ option ထဲမှာ general တွေကဘာမှထွေထွေမရှိဘူးဒီမှာ show feature description text ဆိုတာလေးတွေပြမှာလားမပြဘူးလားပေါ့เนาะဒါ edit လို့မျိုးပြောတဲ့ဟာလေးတွေပါเนาะ default view ဆိုတာကကျွန်တော်တို့ဒီလက်ရှိ Gantt chart ကိုပဲထားတာကြားနေဘာဖြစ်ချင်လဲကိုကြိုက်တာအောင်ကိုထားလို့ရတယ်เนาะအဲ့မှာအများကြီးရှိတယ် form ပေါ်တယ်ကျွန်တော်တို့က Gantt chart ကိုအများဆုံးထားကြတယ် date format ကတော့ကျွန်တော်တို့ဒီ line လေးကြိုက်တယ်လရက်ကနှစ်ကဒီပုံစံကြိုက်တယ်ကိုကြိုက်တာကိုဒီမှာကိုကြိုက်တယ်လို့ရွေးလို့ရပါတယ်เนาะအဲ့တော့က user name ပါညာကတော့ထည့်ချင်တယ်လေကျွန်တော်တို့ဒီမှာထည့်ချင်တယ်ဆိုတော့ထည့်လို့ရတယ် initial ဒီလိုလေးနဲ့ရွေးထားလို့ရတာပေါ့เนาะပြီးရင်ဒါတွေက office background က cloud ပါညာဒါတွေကတော့ထားလိုက်တော့ပြဿနာမရှိဘူးเนาะ display ကျွန်တော်တို့ဒါ calendar ဒီ login calendar ကိုသုံးမယ်ဟုတ်လားဒီကတော့ဘာနာမည်မှမပေးရသေးလို့ဒီမှာ project 1လို့ဖြစ်တယ်ကျွန်တော်တို့ဒီမှာ currency sign ဖို့ကိုလုပ်မယ်ဆိုရင်ကျွန်တော်တို့မြန်မာကျတော့ KS ပေါ့เนาะ jet ပေါ့เนาะဒီမှာကျတော့ဘယ်လိုလုပ်မှလဲဆိုတော့1 jet ခဏရှိတာ jet ကမှတ်ကြောင်း decimal ဖြတ်မှာမဖြတ်တော့0ပဲထားလိုက်တော့ရှုပ်လို့เนาะအဲ့တော့ currency ကကျွန်တော်ပါလဲဆို MMK ဆိုတာပါပါတယ်ဟိုတော့မပါဘူးနောက်ပိုင်းမှာ MMK ဆိုတာပါလာတယ်เนาะမြန်မာ million မြန်မာ jet ပေါ့ဟုတ်ပြီเนาะ okay ဒါလားဆိုရင် okay တော့ပြီ schedule ဒါအရေးကြီးတယ်အဲ့တော့ week start with Sunday နဲ့စပါလားဒါမှမဟုတ်ဘာနဲ့စပါလဲကြာရင်လည်းစလို့ရတယ် fiscal year start January ကျွန်တော်တို့ကြာဒီပါကြတော့ September ပေါ့เนาะဘဏ္ဍာနှစ်ပေါ့ဘဏ္ဍာနှစ်ကပြည်ရနဲ့စကြတာလေကျွန်တော်တို့ဒါလည်းပြဿနာမရှိချိန်လဲရတယ်မချိန်လဲရတယ်เนาะကျွန်တော်တို့ဒီမှာ January နဲ့စတယ်လို့ပြောထားလိုက်မယ်เนาะပြီးရင်ကျွန်တော်တို့က default started time ဒါမှန်တယ် default end time နဲ့ဒါမှန်တယ်ဟုတ်ပြီเนาะ working per day 8နာရီလည်းမှန်တယ် working per week ဒါကြတော့မှားသွားဘာကြောင့်လဲ68ပြီး48လို့ဖြစ်ရမယ်အဲ့ဒါရင် day per month ဆိုတော့ဘာဖြစ်သွားမလဲဆိုရင်ကျွန်တော်တို့ကတစ်လရက်30တစ်ပတ်မှာတရက်နားတယ်ဆိုရင်ကျွန်တော်4 plus ဆို4ရက်လုံးနဲ့ပဲကျွန်တော်တို့ထားတာ20နဲ့မှ6ရက်ပြည့်အလုပ်လုပ်ရလို့ပြောမယ်ဟုတ်ပြီเนาะအဲ့တော့ task new task create ဘာနဲ့လုပ်ပါလဲကျွန်တော်တို့ manual မသုံးဘူးလေညဉ့်ညင်လို့ဘာအောင်သုံးပါလဲ auto schedule ကိုပဲသုံးမယ်ဟုတ်ပြီเนาะ auto schedule started task schedule on project started date ဒါတွေကပြောင်းပြမလို့တော့เนาะဒီနောက်ပိုင်းဟာတွေကတော့တကယ်နည်းနည်းလေးဟိုကျွမ်းကျွမ်းကျင်ကျင်သုံးနိုင်တဲ့အချိန်ကြမှာပြောင်းလို့ရပါတယ်เนาะဒါတွေကတော့သိပြီးတော့ကျွန်တော်ထူထူမပြောတော့ဘူး languageเนาะဒီမှာ alphabet ထဲမှာတော့ကျွန်တော်တို့ PR လေးတွေတွားပြင်လို့ရတာဆိုရင် default started rate ပေါ့เนาะhour ပါကျွန်တော် dollar per hour နဲ့တွားထားတယ်ပေါ့เนาะကျွန်တော်တို့တော့ခုနပြောလိုမျိုး automatically attend new resources test ဆိုတာဒါလေးကိုဖြုတ်ပြီးတော့ကျွန်တော်ဒီမှာပြောင်းမယ်ဆိုရင်ပြောင်းလို့ရတယ်ဟုတ်ပြီเนาะဒါတွေတော့တိတ်မပြောင်းတော့ဒီမှာ minutes ဒါလေးကဘာလို့လဲဆိုရင် minutes ဆိုရင် MIN ရလိုက်တာ minute HR ဆို hour day day ပဲเนาะ WK week MON year ဒါလေးတွေကတော့ alphabet ပိုင်းတွေကတော့တိတ်မပြောတော့ပါဘူးเนาะဒါလေးတွေကတော်တော်ကျွမ်းကျင်တဲ့အချိန်ကြမှာ
သုံးတော်တော်လေးသုံးဘူးလာပြီလုပ်ဘူးလာပြီဆိုတဲ့အခါကျမှကျွန်တော်ဒီ advanced mining နဲ့ပတ်သက်လို့ဒီ foreign video လေးတွေကြည့်ပြီးတော့လုပ်လို့ရပါတယ်ဗျာเนาะ okay ဒါဆိုရင်ကျွန်တော်ဒါလေးနဲ့လက်ဆက်သားလိုက်တော့ပြီးသွားပြီပြီးသွားပြီဆိုရင်ကျွန်တော် test တွေကိုသွားမယ် test တွေကိုသွားပြီးတော့ test တွေရိုက်ချက်မယ်ဆိုကျွန်တော်ကကြားနေမှာဆိုကျွန်တော်ကဘာလို့လဲဒီမှာကျွန်တော်ကဘာလဲဆို2019မှာပြဿနာတက်ပေါ်တယ်ဆိုတော့နောက်တော့ဘာပြဿနာတက်လဲဆိုဒီမှာကျွန်တော်6ရက်ဆိုတဲ့ဟာကိုဒီမှာတရက်ကပိတ်နေတယ်เนาะအဲ့လိုဖြစ်နေတယ် okay အဲ့တော့ကျွန်တော်ပြင်သွားမယ်ဆိုကျွန်တော်တို့ဆွဲခဲ့တဲ့ဒီဟိုပါပေါ့เนาะဒါကိုဘာလို့လဲဆိုတော့ရှော့ကို copy ကူးချတယ်ကျွန်တော်တို့ရိုက်ပြီလေရိုက်ပြီးသွားပြီဆိုတော့မလိုအပ်တော့စပြီးလုပ်မယ်ဆိုရင်တော့လေအဲ့ဒါမှာဘာလုပ်မလဲဆိုရင် copy လို့ကူးလိုက်ပြီး right click ထောက်ပြီးဒီမှာဆက်လက်ပြီး right click ထောက်ပြီးတော့ paste ဆိုချလိုက်။ဘာပြဿနာလေးတက်သွားလဲကျွန်တော်တို့ဟိုမှာနှစ်ကြောင်းလောက်ထားတာဒီမှာဘာဖြစ်လဲဆိုရင် row လေးတွေဘယ်လိုဖြစ်နေလဲဆိုရင်တစ်ကြောင်းကြားလေးဖြစ်နေတာကိုတွေ့ရလိမ့်မယ်။ဘာမှပြဿနာမရှိဘူးဒါတွေအားလုံးကိုအဲ့လိုလိုက်ရွေးပြီးတော့ delete လို့ဖြတ်ထုတ်လိုက်လို့ရပါတယ်။ဒါပေမဲ့ဘယ်လိုရွေးပြီးတော့တစ်ကြောင်းဖြတ်မယ်ဆိုတဲ့ဒီကပညာတော့ကျွန်တော်လည်းမသိဘူးတက်သေးလို့နည်းနည်းလေးရှားနေသေးတယ်ပေါ့နော်။အကြောင်းကြောင့် row တွေကိုဒီလိုမျိုးပါလုပ်မယ်ဆိုရင်ကျွန်တော်တို့က right click ထောက်ပြီးတော့ဒီမှာ delete ဆို excel လို့ delete test လို့လုပ်လိုက်ရင်ဒီမှာသူက delete ဖြစ်သွားပြီเนาะ delete ဖြစ်သွားပြီဆိုရင်ကျွန်တော်တို့က yam delete တော့လည်းပါကုန်းတော့မှစားတယ်ဘာကြောင့်လဲဆိုတော့ဒီမှာမပြူတော့အဲ့တော့ထပ်ပြီးတော့ဒီမှာသွားမယ် control လေးနဲ့ရွေးပြီးတော့ဒါလေးတွေကို delete လုပ်ပါမယ်နော်ရိုက်ထည့်လို့လည်းရတယ်နော်ဆိုတော့ shift နော်ဒုက္ခရိုက်ချင်ကြာနေတော့ပါလေနော်အဲကြောင့်ဘောဒီမှာတစ်ခါလေး copy ခုထည့်လိုက်တာဖြစ်ပါတယ်မျိုးညီမတို့ကရိုက်ထည့်မယ်ဆိုရင် excel လို့ပါပဲဘာမှထွေထူးထူးမရှိပါဘူးနော် delete test ပေါ့နော် insert တက်လည်းလုပ်လို့ရတယ် delete တက်လည်းလုပ်လို့ရတယ်ဒီ software နဲ့ပတ်သက်တာကတော့မျိုးညီမတို့သုံးယူလောက်ကတော့တော်တော်အဆင်ပြေပါတယ်အခုပြတော့လည်းတော်တော်လေးသုံးလို့ရတယ်နော်delete test အဲ့တော့ကျွန်တော်တို့ကဒါလေးအားလုံးကိုဟို copy ကူးချဲတဲ့အတွက်ကြောင့်ဘို့လို့တော့နည်းနည်းလေးဒုက္ခခံရမှာပေါ့နော်ဒါပေမဲ့ဟိုဘက်ကကျွန်တော် WPS မှာအစဆုံးမရေးခဲ့လို့ပါ WPS မှာအစဆုံးရေးခဲ့တယ်ဆိုရင်တော့အဲ့ဒီကနေကူးထည့်လိုက်တော့ပုံမြန်ပါတယ်နော်ဒါဘာလို့လဲကျွန်တော်တို့ planning ရင်တော့ဒီထဲမှာ plan မှာပေါ့အပြင်မှာကျွန်တော်တို့က plan ရတယ် plan ပြီးတော့တေချာပြီးဆိုတဲ့အခါကျတော့ဒီထဲကိုကောက်ထည့်ပြီးတော့ schedule ဆိုတာဆွဲရတယ်နော်မ plan ပဲနဲ့ဒီလိုမျိုးရိုက်ဆွဲနေတယ်ဖြတ်လိုက်နော်ထည့်လိုက်ဖြတ်လိုက်ထည့်လိုက်နဲ့ schedule ရပြီးမှာမဟုတ်တော့အပြင်မှာပဲကျွန်တော်တို့က Excel လောက်နဲ့ဖြစ်ဖြစ်ဆွဲပြီးသွားပြီလား okay ပြီလားသဘောကျပြီလားကြိုက်ပြီလားပေါ့နော်အဲ့လိုဖြစ်ပြီဆိုတဲ့အခါကျမှဟိုလောက်တာကဒီထဲမှာကောက်ပြီးထည့်တာမြန်ပါတယ်နော်တော်တော်မြန်ပါတယ်လောက်ကထားမယ် delete test ဆိုတယ်ရမယ်နော်နည်းနည်းလေးတော့ဒုက္ခလေးခံပြီးဖြတ်လိုက်မယ် control လေးနှိပ်ထားပြီးတော့အားလုံး select ပေးပြီးတော့ဒီလိုမျိုးတစ်ချောင်းကျော်ဖြတ်တာတော့ဘယ်လိုဖြတ်တယ်တော့ကျွန်တော်လည်းမသိဘူးဖြစ်တယ်နော်Excel မှာတော့ကျွန်တော်တို့တွေကအယောင်လေးတွေနဲ့ row တွေနဲ့ခွဲခဲ့တာပေါ့နော်ဒီမှာကျတော့ဘာလုပ်ပြရမလဲဆိုရင်ဌာနအောက်ကိုထည့်ခြင်းအဖြစ်တနည်းအားဖြင့်ပေါ့နော်ဒီအကြောင်းပါလို့ပြောမယ်ဆို7ကတင်တဲ့ဆရာမကြီး7ဌာနအောက်မှာပဲရှိရမယ်ပေါ့နော်ဌာနအားလုံးဒီအကြောင်းကိုကြည့်ရလက်အောက်မှာပဲရှိရမယ်ဆိုတော့ဒီလိုမျိုး organization breakdown structure လေးကိုကျွန်တော်တို့ကလုပ်ပြရပါမယ်နော်အဲ့ဒါလေးလုပ်ပြီးဒီမှာကျွန်တော်တို့ WPS တွေကိုဖွဲ့ထုတ်ပါမယ်ဒီမှာတော့တော်တော်လေးလွတ်လပ်ပါတယ်လောရတာဟိုမှာတော့မရဘူးပြပါမလာစစ်မှာတော့တိကျတယ်ကုတ်တွေနဲ့လာတယ်
အဲ့တော့ဒီနှစ်ခုကို3 ရင်းနဲ့ကျွန်တော်လည်းမြောက်တက်ခိုင်းတယ်လို့ဖြစ်နေပါတယ်ဟုတ်ပြီနော်ဒီနေ့တော့တစ်ခုမြန်ရင်တော့တစ်ခုတော့သွားလာပေါ့နော်ပြီးဆက်လာပေါ့ပုံမြန်နေတယ်ဆိုရင်ကျွန်တော်ပြောသလိုမျိုးဟို WPS ကိုစပြီးတော့ center square ကလေးကအဲ့မှာမှန်အောင်လုပ်ခဲ့အဲ့ရနေပြီး copy ကူးထည့်လိုက်မြန်နော်မြန်တော့ခက်တယ်ဟလာကိုဒါ insert လည်းလုပ်ရတယ်ကျွန်တော်ပြောသလိုမျိုး delete လည်းလုပ်လို့ရတယ်Excel အတိုင်းပဲဆိုတော့ trade to ရှင်းပြနေတော့เนาะအဲကျွန်တော်ရဲ့ဒီစာအုပ်လေးထဲမှာလည်းနမူနာလုပ်ထားတာလေးတွေပါပါတယ်เนาะအဲအဆင့်လေးတွေရှင်းမပြတော့ဘူးအဆင်မပြေဘူးမေးချင်တယ်ဆိုရင်ပြောပါ live ပေါ်တက်ပြီးတော့ရှင်းပြပေးပါမယ်เนาะဟုတ်ပြီเนาะတော်တော်လေးတော့အဆင်ပြေလာပါပြီပြီးရင်မြန်ပါတယ်ဒါ link ချိတ်တာဟောပေးတာပြတာကျွန်တော်တို့ assign လုပ်တာလေးပဲနည်းနည်းကြာမယ်ပြီးတော့ assign လုပ်တာလေးကတကယ်ပြီးပြင်လုပ်မှာဖြစ်တဲ့အတွက်ကြောင့်နော်ကျွန်တော်တို့ဟိုမှာလုပ်ခဲ့တာလည်းအချင်းကြီးမဟုတ်ဘူးဟောဒီကနေပြီးကျွန်တော်တို့ escape တွေပို့တာနည်းနည်းလေးကျွန်တော်တို့သိသဘောမကျဘူးပေါ့နော်ကောင်းတော့ဒီ Excel ဘက်ကိုပို့ထုတ်ပြီးတော့ Excel မှာပဲကျွန်တော်တို့ escape တွေဆွဲတာတော့ပို့လှတယ်ကောင်းပြင်လို့ရတာပေါ့နော်ဒီမှာတော့အဲ့လိုကြီးမလှဘူးအဲ့တော့ကျွန်တော်တက်ထားတဲ့เนาะဒီ QS file လေးနည်းနည်းထည့်ပြီးတော့သင်ပေးသွားပါမယ်เนาะ QS 60ထိတော့ကျွန်တော်မသင်နိုင်ပါဘူးဒါပေမဲ့ဒီလိုမျိုးနှုတ်စိတ်ခွဲတာဒီ measurement အစားလုပ်တာဒီတကယ်အကျိုးလောက်ထူလဲဆိုတာ QS လုပ်တဲ့လူတွေပိုသိပါတယ်เนาะဒီလိုဆိုရင်ကျွန်တော်တို့ design needed တွေ QS လုပ်နေရဆိုရင်လွဲချွန်မှုတွေပုံများနိုင်တယ်ပေါ့နော်တွေ့ကြုံနေပိုတော့ဆိုးတာပေါ့ Okay ပြီးပါပြီเนาะဒါပြီးရင်ကျွန်တော် run ဖွဲ့ပြမယ် run ဆိုတာကတော့ organization breakdown structure လို့ခေါ်တဲ့နောက်ဖွဲ့စည်းပုံကိုသတ်မှတ်တာဖြစ်ပါတယ်Okay ပြီးသွားပြီဒါဆိုကျွန်တော်ထိပ်ကိုသွားမယ်သွားပြီးရင်ကျွန်တော်ဖွဲ့စည်းပုံသတ်မှတ်မယ်ဖွဲ့စည်းပုံဘယ်လိုသတ်မှတ်မှလဲလို့မေးရင်ဘာမှမကပ်ပါဘူး preliminary work အောက်မှာဒါတွေအားလုံးရှိတယ်ဖြစ်တဲ့ကြောင့်ဒါတွေအားလုံး select ပြီးပြီးဒီမှာကျွန်တော်တို့ schedule ဆိုတဲ့ထဲကဒီမှာ out and in နဲ့ဆိုတော့အများကြီးတစ်ခုရှိပါတယ်ဒါတွေကဆွဲထုတ်တာပါဒါတွေကဆွဲထုတ်လိုက်တာဟောဒါဆိုရင်ဒီမှာ automatic ဒီမှာဘာဖြစ်သွားလဲဆိုရင်မဲအောင်ဘိုးဖြစ်သွားတာပေါ့နော်ဘိုးချဲသွားတယ်ဒါတွေအားလုံးလည်းဒီမှာ select ပြီးတော့ဒီမှာချဲလို့ရပါတယ်နော်ရှယ်လို့ရပါတယ်ကောင်းတဲ့ကြီးတွေအားလုံးဟုတ်ပြီဒါဆိုရင် set structure ရဲ့အောက်မှာ outward တွေရော hardcore တွေရော forward တွေရောဒီ super structure မရောက်ခင်ထိအောင်ပေါ့နော်အဲ့ဒါဒီပါလဲဆို set structure လေးနော်အဲ့ဒါ set structure ဒီ super structure မရောက်ခင်ထိအောင်ဒီဘာ structure လဲဆိုရင် set structure ဖြစ်တဲ့ကြောင့်ခုနပြောလို့ဌာနတွေအားလုံးပြအောင်ထည့်တော့အကြောင်းအကြီးအောင်လို့ဆက်ထည့်တယ်ပြီးတော့မှလာပြီးခွဲပြီး outward footing ရှိတယ် rotating ရောရှိတယ်ဒါဒီဟောဌာနဝ7ဌာနဆို7ဌာနရဲ့အောက်ပေါ့ရောဟုတ်ပြီနော်ဒါမှခုနပြောတဲ့မျိုးပါတစ်ထပ်ခွဲဟုတ်ပြီနော်ဒီမှာထပ်ခွဲဟုတ်ပြီနော်ဒီလိုလေးလောက်တာပါနော်အဝါကိုသိနိုင်ရင်ဒီလိုပဲဖြစ်ရမယ်ခုဟာကိုဆိုတဲ့ဒီလိုဖြစ်ရမယ် enter တော့မယ်နော် level 2ဒါ level 3ပေါ့ထပ်တော့မယ်ဟုတ်လားတော့ချလိုက်ရင်ပုံဆိုပျောက်သွားနော်ကိုလောက်တာလေးမှန်တော့မှန်လားဆိုအဲ့လိုဖြစ်နေရမယ်ပြီးရင်ဒီမှာဒါလေးကိုတွန်းရင်ဒီလိုဖြစ်ရမယ်ဒါလေးကိုတွန်းရင်ဒီလိုဖြစ်ရမယ်နော်ဟုတ်လားဟာကိုမှလည်းအဲ့လိုဖူတင်ကိုတွန်းလိုက်ဖူတင်တွေဝင်တော့ rotating ကိုတွန်းလိုက်ရင် rotating ရောတွေတွန်းလိုက်မယ်အဲ့ rotating ရောမှာတစ်ခုကျန်နေတယ်ရောဒါလေးပြန်ထည့် enter ဟုတ်ပြီနော်ပြန်ပြီးတော့လိုက်အဲ့လိုဖြစ်နေတယ်ဒါမှမှန်မယ်ဒါမို့ဆိုရင် schedule မမှန်ပါဘူးအဲ့လိုပဲ136မှာဆိုတဲ့ data လေးပါပဲရောထည့်လိုက်မယ် what ဆက်ထည့်မယ်နော်ရောနောက် forward fabrication နော် installation forward ဆိုတော့ fabrication ရှိမယ် installation ရှိမယ် dismantling ရှိမယ်နော် dismantling ရှိမယ်ဆိုဒီအောင်မှာ reparty မတိုင်အောင်ဒါလည်းအားလုံးဒီ forward နဲ့အကျုံးဝင်တဲ့ကြောင့် forward အောက်ကိုထည့် fabrication အောက်မှာ footing ရယ် short collar ရယ် ground beam ရယ်ဒါ fabricate နဲ့ပတ်သက်တာ fabricate ရောက်ကိုသွားဟုတ်ပြီနော် installation နဲ့ပတ်သက်တာ installation အောက်ကိုသွား
dismantle နဲ့ပတ်သက်တာ dismantle အောက်ကိုသွားဟုတ်ပြီနော်အဲ့ကြမှာ short corner အောက်မှာ short corner ဝင်Putin အောက်မှာ Putin ဝင် grounding ကတော့တက်တက်ပဲเนาะ grounding ကတော့ပြောမှမပြောလို့တက်တက်သွားတာရမယ်เนาะအဲ့တော့ဒီမှာလာမယ်ထည့်မယ်ရောထည့်မယ်ရောဟုတ်ပြီเนาะ chocolate ထည့်မယ် Putin ထည့်မယ်ဒီပုံစံလေးဖြစ်နေရမယ်ဟုတ်ပြီเนาะပြီးရတယ်ကျွန်တော် rebar ဆိုတဲ့အတိုင်းပဲ rebar 1 fabrication installation Putin short collar ဘယ်ရောက်လဲဆို grounding ထိအောင်ပေါ့နော်ဒါလေးအားလုံးထည့်လိုက်မယ် and then အဲဒီကြမှာဒီမှာဖြစ်နေတာအရင်ကြံနေတာလေးရှိတယ်ဒါလေးရဲ့ control mate ဒါလေးရဲ့ right ထောက်ပြီးသူ delete test လုပ်လိုက်ရပါပြီအဲဒီကြမှာ fabrication မှာ Putin ဒီမှာတော့ Putin short collar installation မြောက်ခင်ထိအောင်အဲ့လိုပဲ installation ကလည်းဒီမှာအကုန်လုံးကောက်ထည့်လိုက်သူ့အောင်ပါရှိရမယ်နော်ခုနလိုမျိုးပဲဒီလိုရှိရမယ်ဒီလိုရှိရမယ်အဲ့တော့သိမ်းလိုက်ရင်အပေါ်မှာလိုမျိုးလေးဖြစ်နေရမယ်နော် rebar တွေမှာလည်းဖြစ်နေရမယ်အဲ့တော့ 1 to 4 concrete အောင်မှာ retaining of branch အောင်ဒါတွေအကုန်လုံးရှိမယ်သူလည်းထည့်လိုက်မယ်retaining အောင်မှာဒီသုံးခုရှိမယ်နော်အဲ့တော့ ground mean ရဲ့ ground floor wire ရဲ့အောက်မှာဒါတစ်ခုရှိမယ်သွားပြီเนาะဒီမှာတိတ်ထည့်လိုက်เนาะဒီမှာလူပါဝါဒီမှာ power ဟုတ်ပလားဒီမှာ hardcore ပါညာဒီတိုင်းဒီ super structure ရဲ့အောက်မှာဒါလာမယ် rebar တွေကနေပြီးတော့ BT အောင်သွားမယ်ဆိုရင်architecture မတိုင်ခင်ထိအောင်ပေါ့နော်ဒါလေးအားလုံးဒီဒီထဲမှာရှင်းမယ်ဆိုတော့ဒီဝါထဲမှာရှင်းမယ် superstructure အောက်မှာရှင်းမယ် superstructure အောက်ကိုတောင်းလိုက်မယ် rebar fabrication installation ဒီမှာဒီထိအောင်တစ်ပိုင်းပေါ့နော်ကျွန်တော်တစ်ပိုင်းခွဲထားအောင်ဒီပါဝါဆိုတစ်ပိုင်းခွဲရတဲ့အကြောင်းပေါ့လို့ကျွန်တော်ကဒီအောက်ကိုဝင်မယ်နော် FFA2 RBA ဒီပါဝါfor fabrication installation ပေဂျီအောင်လည်းတတိအောင်အဲ့လိုပဲဒီမှာ for ကျွန်တော်ဒီမှာ warm လုပ်ခင်ဒီမှာဒီအောင်ရောနော် concreting roofing ဒီအောင်နော်ဒါနေပြီးအားလုံးဒီ roofing ဝဒီအောင်ပါရှိတယ်တော့မှသိရှိမယ်တင်လာတယ်ဘယ်လိုဖြစ်နေလဲရမယ်နော် architecture work ဆိုတဲ့ဒီတိုင်းပဲအကုန်လုံး architecture work က finishing work တိုင်းနေထိအောင်ပေါ့နော်ဒီမှာ finishing work ဟောအားလုံးထုတ်ထည့်လိုက်ဒီမှပြန်ထည့်မယ် finishing work ကဲအောက်ကနေစထည့်မယ် and then
indent အဲ့တော့ကျွန်တော်တို့ကဒီနောက်ဆုံး PR ကို task လို့ခေါ်တာပါ task name ဆိုတော့ task ကလေးတွေဒီ task ကလေးတွေမှာပဲထည့်ရမယ်ဒီ mail နေတာဒီနေရာတွေမှာသွားပြီးတော့ဒီ date တွေထည့်ရအောင်เนาะနော်အဲ့တော့ဒီမှာ painting work emission ဆိုတာကြတော့ဒီနှစ်ခုလုံးကိုဆိုလို့ select ပေးပြီးဒီလိုထိုးထည့်လိုက်နော်အဲ့တော့ဒီလိုကောင်းတဲ့တွေဒီလိုညီအောင်လေးတွေပဲပေါ်နေရမယ်သိနေတဲ့ခါကျရင်ဒါ organization breakdown structure ဆိုတာဖြစ်ပါတယ်နော်ဒီလိုကောင်းတိုင်းပဲထည့်မယ်scaffolding work ဒီနှစ်ခုလုံးဒီ scaffolding အောက်မှာရှိတဲ့နှစ်ခုလုံးပြစ်ထည့်step flow work GFA FFA ဟုတ်ပြီဒါဒီနှစ်ခုလုံးဒီကောင်ဒီsorry ဒီကောင်ရဲ့အောက်မှာရှိတဲ့ဓာတ်ဒီသီးသန့်ဖြစ်တယ်ဒီကောင်ပြန်ထုတ်ကောင်ပြန်သိမ်းဒီနှစ်ခုကိုဒီလိုယူပြီးအောက်ကိုပြန်ထည့်ဒီလိုဖြစ်နေရမှာပေါ့နော်သိမ်းလိုက်တဲ့ဆိုတော့ပြောက်နေတယ်အဲ့တော့ဒီမှာ plastering outside ထည့်မယ်သိမ်းမယ်နှစ်ခုလုံးရွေးမယ်ထည့်မယ်ဒီကောင်ပြန်သိမ်းမယ်ဟုတ်ပြီနော်ဒါလေးယူမယ်ပြစ်ထည့်မယ်သိမ်းမယ်ပြစ်ထည့်မယ်သိမ်းမယ်နော်ဆက်ထည့်သွားမယ်အဲ့တော့ဒီမှာကြည့်နော်ဒီမှာဟောဒီလိုပြစ်ထည့်ဒီတစ်ခုယူမယ်ပြစ်ထည့်မယ်နော် dismantle ကိုထည့်မယ်ပြစ်ထည့်ပြီးဒါလေးကိုခဏသိမ်း fabrication ထည့်ပြီးဒီလိုသိမ်းမယ်ဒီလိုလေးဖြစ်နေအောင်ပေါ့နော် power အောင်မှာဒါလေးရှိရမယ်နော်ဒီကောင်အောင်မှာဒါလေးရှိရမယ်ပြစ်ထည့်လိုက်တော့နော်အဲ့ဒါရှိမယ်အဲ့ဒီကောင်ကဟုတ်ပြီဒါရင်ကုလုံးရွေးမယ်ဒီထဲကိုပြစ်ချက်မယ်ဒါကိုသိမ်းလိုက်ရင်ကုန်ပြောက်သွားအဲ့လိုမျိုးเนาะအာယူတခြားဝက်ကိုသိမ်းလိုက်ရင်ဒီလိုကုန်ပြောက်သွား finishing ဝက်ကိုသိမ်းလိုက်ရင်ဒီလိုပြောက်ဟုတ်ပြီเนาะဒါသိမ်းလိုက်ရင်ဒီလိုပြောက်ဒါပေမဲ့ဒီကောင်ကဒီထဲကိုဝင်တယ်ဒီကုလုံးရွေးပြန်ဆွဲထုတ်မှရမယ်เนาะ sorry ပြဿနာမရှိဟုတ်တယ်ခွဲထားလို့ဒီသုံးလုံးယူ dismantle လေးအောက်ကိုပြစ်ထည့်သိမ်းလိုက်တော့ကောလမ်းအောက်မှာပါလို့ဒီကောင်ချင်တယ်ပြန်ဖွင့်နော်ဒီလားလည်းပြီးမှသိမ်းပြီးရင်ဒီနှစ်ခုလုံးယူ installation ကိုပြစ်ထည့်flow B and flat ဒါပြစ်ထည့်ပြီးတော့ဒါမှဒီမှာ installation အဲ့လိုပဲပေါ်အောင်နော်ဒီသိမ်းမယ်ရောအဲ့လိုဖြစ်နေရမယ်installation ထည့်မယ်
fabrication ဟုတ်ပြီနော်အဲ့ဒီတော့ဒီမှာ revolve form ဟို completing work တစ်ခုကျန်တယ်လို့ပဲဝေနော်ဒါပါ form နော်ဒါလေးထည့်ကြည့်လိုက်ပြဿနာမရှိဘူးကြံလဲဘာမှပြဿနာမရှိဘူးတရားပို့လွယ်တယ်ပေါ့နော်အဲ့လိုကြည့် okay ဟုတ်ပြီနော်ဒီနေ့ခုလုံး password ပြီးဒီကောင်ထည့်မယ်နောက်သိမ်းမယ်ပြီးဒီသုံးခုလုံးကိုယူမယ် fabrication အောက်ကိုထည့်မယ်ပြီးတော့ information အောက်မှာဒါတွေထည့်မယ်နော် revolve ကသူက2မျိုးခွဲပလိုက်တာဖောင်ဝကျတော့ကျွန်တော်တစ်မျိုးနဲ့အပြီးလုပ်လိုက်တဲ့သဘောဖြစ်သွားတယ်နော် revolve ကြောင့်ကျွန်တော်တို့ကကွက်ထပ်တာနော်ဖောင်ဝနော်ဖောင်ဝဟောဒီတစ်ခုကမဝင်သေးလို့အဲ့လိုဖြစ်ရမယ် revolve အဲ့တော့ဒီလိုရှိရမယ်ဒီကောင်ဒီသူ့ထဲကိုဝင်ရမယ်သိလားဒီလိုဖြစ်နေရမယ်ဒီလိုဖြစ်နေရမယ်နော် revolve ဒီလိုဖြစ်နေရမယ် revolve fabrication installation alphabet RBA revolve ဖောင်ဝတို့တွေကဒီမှာဒီကောင်ကြည့်ကြည့်ရမယ်ဒါပူတင်ကိုလောင်းတဲ့ကောင်လေး super structure မှာ concrete လောင်းတာမပါလို့ဖြစ်နေတယ်ဒီမှာပဲပေါက်အောင်ပေါ်တယ်နော် concreting ဟိုမှာကြည့်ကြည့်ရတယ်ဆိုရင် column GCS stair floor beam and slab column နှစ်မျိုးထပ်ပါတယ်ပေါ့နော် ruby ပေါ့မှန်ပါတယ်ဒီမှာပဲ concreting တွေကအကုန်လုံးဒီမှာဆွတ်ထထားတာဖြစ်တယ်โอเคမယ်နော်ဒါဆိုရင်အခုတို့ကဘာတွေပြီးသွားပြီလဲဆိုတော့ဒီ run တွေခွဲတာအကုန်ပြီးသွားပြီပြီးသွားပြီဆိုရင်ညီတို့ညီမတို့ကဘာလုပ်ထားမလဲဆိုရင်ဒီမှာအခုထည့်ပြတဲ့အတိုင်းပဲဒီမှာကျွန်တော်တို့လုပ်ခဲ့တဲ့အတိုင်းပဲဒီမှာကျွန်တော်တို့ duration လေးတွေကိုကောက်ထည့်ပေးပါဒီတိုင်းလေးထည့်ပေးပါနော်ဘောကလည်းကြမှာဟောပြနော်ဒီမှာ quantity 33 quantity 33ဟုတ်ပြီနော်အဲဒီမှာ9 enter 1 enter 1 enter 3 enter 3 quantity 33ဒီလိုရိုက်ထည့်မယ်ပြီးရင်ဒီမှာ hour ဆိုတဲ့ footing ကိုဖြည့်ချလိုက်ဒီမှာပဲထည့်မယ်နော် footing ကိုဖြည့်ချလိုက်ဆိုရင်ကျွန်တော်က footing ကိုဖြည့်ချတဲ့အခါကျတော့ footing equal 444 46လုံးပေါ့နော်46လုံးသွားမယ်46လုံးသွားမယ်ဆို4 enter 4 enter 4 enter enter ကောက်ချလိုက်ရတယ်နော်ဒီနေ့ဘောမှာလည်းကိုတို့က444ပဲ4 enter 4 enter 4 enter enter နော်ပြီးရင် footing ကအကို footing ကတစ်အားလုံးအောက်ကတစ်တွေကြီးပဲဘေးထျောက်လာဆိုတော့ link community ပြီးဒီထျောက်တစ်တွေကြီးပဲနော်တစ် enter 1 enter enter နော်ဒီနေ့ဘော1 enter 1 enter 1 enter enter တော့မှတော့ဒီကားမေးရသူကအဲ့ပါပဲ1 enter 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 enter နော်အဲ့လိုလေးလုပ်ပြီးတော့ဒီဟွာလေးကြီးပဲ duration လေးကြီးပဲဖြည့်ပြီးထားပါနော်ပြီးတော့ဖြစ်မနေစေရမှာက save နော်အဲ့တော့ကျွန်တော်ဒီမှာbrowse နော်90ပြီး30 RCC school ပေါ့နော် PPTH မဟုတ်ဘူးတော်တူ PPM နဲ့တော်တူလို့ပါလေကျွန်တော် net ပဲမှတ်ပေးလိုက်အောင်မယ်
နော်ပြီးပြန်တဲ့ 6 ဆိုရင် okay ပါပြီဒါဆိုရင်ဒီလောက်လေးစမ်းကြည့်လိုက်ပါဦးနော်တိတ်ကြတော့ပါဘူးပြီးတော့ပါ okay ပါ